Hello, မင်္ဂလာပါဗျာကျွန်တော်အခုစီစဉ်လေးကတော့ကဲဘီလေးလာနေတဲ့သူတွေတင်းတန်းမတက်နိုင်တဲ့သူတွေပေါ့နော်။ပြီးတော့ beginner တွေအတွက်ခဲနဲ့ပတ်သက်တဲ့ knowledge sharing တင်ရန်စာတွေပေါ့နော်။အဲဒါလေးတွေကိုကျွန်တော်ဒီတစ်လ sharing လေးလုပ်ပြီးသွားမှအစီအစဉ်လေးပဲဖြစ်ပါတယ်ဗျာ။အဲကျွန်တော်ဒီ video လေးလုပ်ဖို့စဉ်းစားလိုက်တာကတော့ကျွန်တော်ကိုယ်တိုင်လဲကဲဘီကိုကိုယ်တိုင်လေ့လာခဲ့ရတဲ့အတွက်အများကြီးလေ့လာခဲ့ရပါတယ်ဗျာဒါကြောင့်မို့ပဲဖြစ်ပါတယ်ပထမအဦးဆုံးကျွန်တော်ပြောချင်တာကတော့ကျွန်တော်ဗီဒီယိုလေးတွေကိုကြည့်ပြီးတော့အိမ်မှာနေတိုင်းပုံမှန်လေ့ကျင့်မယ်ဆိုရင်အကျိုးရှိတဲ့ရလဒ်လေးတွေရရှိလာမယ်လို့ကျွန်တော်အားမှတ်ခင်ပါတယ်ပြီးတော့ကျွန်တော်အခုရည်ရွယ်တာက beginner တွေဒီ beginner အားတွေအတွက်ရည်ရွယ်တာဖြစ်တဲ့အတွက်နောက်ထပ်ဗီဒီယိုလေ့လာနေတဲ့သူတွေရည်ရွယ်ဖြစ်တဲ့အတွက်ကြောင့်အောင်ကျွမ်းကျင်ပြီးသားသူတွေသိရှိပြီးသားသူတွေရှိရင်ကြော်သွားပေးလို့ရပါတယ်ခင်ဗျအခြေခံကနေစပြီးတော့တင်ပြပေးမှာဖြစ်လို့ channel လေးကို subscribe လုပ်တာကိုလည်းပြောချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ video တွေက share တွေရှိလို့ tour တွေလည်းရှိပါတယ်ခင်ဗျာပညာဒါနဆိုပေမဲ့ဖြစ်ခဲ့တဲ့ဆန်းလောက်ထားတာမဟုတ်တဲ့အတွက်ရှေ့ကောင်းရှေ့နိုင်ပါလိမ့်မယ် video တွေကိုဆုံးအောင်လာကြည့်ပေးပါ video တစ်ခုချင်းဒီမှာတေချာပြုတ်တက်ပေးမှာဖြစ်လို့ဟိုတေချာလိုက်လံလှုပ်ဆောင်ပေးဖို့ပဲလိုအပ်ပါတယ်ခင်ဗျာအမှားတော့ကတော့ဆွဲမဲ့ဆာရွက်ပေါ့နော်ဆာရွက်ကကိုက upload တွေ skateboard တွေမဝင်နိုင်ဘူးဆိုရင်တော့ A4 ဆာရွက်ပေါ့နော် A4 ဆာရွက်ကိုသုံးပေါ့နော်ဟုတ်ပါပြီဒါပြီးရင်တော့တော်တော်ပြီးမှာပေတန်းပေါ့နော်ပေတန်းကစနေလက်မပေတန်းပေါ့နော် A4 ဆာရွက်နဲ့ kait အောင်စနေလက်မပေတန်းကိုပုံပြီးသွားမှာဖြစ်ပါတယ်နောက်ပြီးတော့ခဲတန်းမှာဆိုရင်တော့2B 4B 5B ဆိုင်းနေပေါ့နော်ဆိုင်ကြီးရဆိုင်အများစုမှာတော့4 b 5 b စသဖြင့်ခြေတံတွေရှိတတ်ပါတယ်။တော့အခြေခံခုကတော့အခြေခံစင်မဲ့ဖြစ်တဲ့အတွက်ကြောင့် 2b ခြေတံကိုပဲသုံးပြီးတော့ဆွဲသွားမှာပါ။ဟုတ်ပါပြီ။ဒီနေ့ပထမအဦးဆုံး share လုပ်ပေးမယ့်သင်ရတာလေးကတော့ခြေတံကိုင်းတဲ့လက်ဟန်နေထားပေါ့နော်။ဟုတ်ပါပြီ။ဟိုခြေတံကိုင်းမဲ့လက်ဟန်နေထားကို share လုပ်ပေးသွားမှာဖြစ်ပါတယ်။တချို့ပေါ့နော်အပကြီးစားဆွဲတဲ့သူတချို့ကင်နေတာကခဲတံဟုတ်လို့အဖျားနေကင်တာပေါ့နော်အဖျားနေကင်တဲ့ခါမှာဆိုရင်တို့ဒီလက်ဖနောင်ကကျနေတဲ့အတွက်လက်ဖနောင်မပါဘူးလို့ဆွဲနေရတာပေါ့နော်အာတကယ်လို့ခဲတံကိုခုလိုလက်သုံးချောင်းအကွာမှာပေါ့နော်လက်သုံးချောင်းအကွာနဲ့ခွာပြီးတော့ကင်မယ်ဆိုရင်တော့လက်ဖနောင်ဆွဲကြမယ်လက်ချောင်းလေးတွေပဲလုပ်ပြီးတော့အလွယ်တကူဟုတ်လို့ဆွဲလို့ရမှာဖြစ်ပါတယ်နောက်ပြီးတော့ဆောက်ကိုလည်းဒီတိုင်းအတဲတိုင်းပဲထားပြီးတော့လက်ဟန်နေထားပဲပြောင်းလဲပြီးဆွဲသားကောင်းမယ်အခုလိုလှည့်ပြီးဆွဲနေရဆိုရင်နေထားမကြပါဘူးဟုတ်ပါပြီကျွန်တော်တို့မြေမျက်ကိုဆွဲမယ်ဆိုရင်ပေါ့နော်ဒီဆောက်ကအတဲတိုင်းရှိမယ်ဆိုရင်ခဲတံနဲ့ဆောက်နဲ့တောင်းမကြနေထားရှိမယ်ပေါ့နော်ဒီလိုပဲမြေမျက်ကိုဆွဲပါမယ်ခုလိုပဲအောက်ကနေပြီးတော့ခဲတံရင်းထားပြောင်းမြင်မှောက်လို့ဆဲတာဖြစ်ပါတယ်နောက်ပြီးတော့ညင်းလဲပေါ့เนาะညင်းလဲမှာဆိုရင်ဟိုစောက်ကအလျားလိုက်တိုက်ဆိုလို့ဆိုရင်ခဲတံကိုဒီလိုထောင်ပြီးတော့စောက်နဲ့ခဲတံနဲ့တောက်မှန်နေတာပေါ့เนาะအဲ့လိုထားပြီးတော့ညင်းလဲကိုဒီဘေးကနေစားပြီးခုဒီဘက်ကနေစားပြီးတော့ဟောလို့ဆဲပါမယ်ညင်းလဲကိုအဲ့လိုဆဲပါမယ်ဟုတ်ကဲ့ပါဒါပြင်တော့မြင်းသောပေါ့နော်မြင်းသောမှာဆိုရင်တော့ဘယ်နဲ့ညာဆိုပြီးတော့မှနှစ်မျိုးရှိပါတယ်အခုဆိုင်မှာဒီဘေးကနေပြီးတော့ကိုဆွဲမဲ့မြင်းနဲ့ခဲတဲ့နဲ့တောက်မှကြပေါ့နော်ဟိုအဲ့လိုပဲမြင်းသောကိုဆွဲမှာဖြစ်ပါတယ်အောက်ကနေစပြီးတော့မြင်းသောလေးကိုခုလိုပဲဆွဲပေးပါမယ်ဒါပြင်တော့နောက်တစ်ဖက်ပေါ့နော်နောက်တစ်ဖက်ကနေပြီးတော့ခုလိုမျိုးညင်ဆောင်လေးကိုဆွဲပေးပါမယ်ဒါပြင်တော့မြင်းခွေးပေါ့နော်မြင်းခွေးကိုဆွဲမယ်ဆိုရင်လည်းကျွန်တော်တို့လက်ဖနောက်လေးကိုညင်ထားပြီးတော့ဒီလက်ချောင်းလေးကိုပဲလှုပ်ပြီးတော့ဆွဲသွားပါမယ်တစ်ခုချင်းလေးမြင်းခွေးလေးကိုလက်ချောင်းလေးကိုလှုပ်ပြီးလက်ချောင်းလေးနဲ့တုံးပြီးဆွဲသွားမှာဖြစ်ပါတယ်မြင်းခုံပေါ်တော့မြင်းခွေးခုံပေါ်နောက်တစ်ခုကတော့မြင်းခွေးအဖွဲပါမြင်းခွေးဆိုရင်လည်းခုလိုပဲလက်ချောင်းလေးတွေနဲ့ပဲ
လက္ခဏာဝင်တာပြီးတခြားမျိုးတွေနဲ့လည်းဒီလိုမျိုးအောင်ဆက်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ survival ရေးပေါ့နော် survival user မှာဆိုရင်လည်းဖြည်းဖြည်းချင်းလေးလက္ခဏာတွေကိုဒါတခြားမျိုးတွေကိုလှောက်ရှားပြန်မှာဆက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာလူမျိုးပဲတကယ်ကနေတစ်ခါရေးမယ်ရင်းညာဘက်ကနေတစ်ခါရေးပြီးဆက်ကြည့်သွားမှာပါအဓိကတော့ပကြီးဆွဲရမှာလက်ကိုညင်အောင်ဆွဲနေအောင်အရင်ဆုံးလေ့ကျင့်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးကတော့ကျွန်တော်တို့လက်ဟန်အနေထားခဲတံကိုဘယ်လိုကင်တွေရမင်းနဲ့အဲ့ဒီအကြောင်းအရာတွေကိုသင်ပြပြရဖြစ်ပြီးတော့နောက်ထပ်ဗီဒီယိုလေးမှာဆိုရင်တော့မြင်းတွေကိုဘလို့ဖြီးပြီးဆွဲရမယ်ဘလို့ဖော်ပြီးဆွဲရမယ်ဆိုတာကိုဟို share read လုပ်ပေးသွားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ